ပြည်သက်ကြီးကိုအခုတခါမှတင်ဆက်ပေးသွားမှာကတော့ထောင်ကလွတ်လာပြီးနောက်ဆေးရည်အေးချမ်းရအနေနဲ့သာသနာ့ဘောင်ကိုဝင်ရောက်သွားပြီးဖြစ်တဲ့တရုတ်ဆောင်လူမင်းရဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြည်သက်ကြီးရဲ့တရုတ်ဆောင်လူမင်းကိုလူတိုင်းသိပြီးသားဖြစ်မှာပါ။သူဟာတရုတ်ဆောင်ကောင်းရုံသားမကဒါရိုက်တာလုံးမှလည်းထူးချွန်သူတစ်ယောက်ဖြစ်ပါတယ်။လူမင်းကတော့ဗိုလ်ချုပ်ရုပ်ရှင်ဇာတ်ကားကြီးမှလည်းဒါရိုက်တာအဖြစ်ဦးဆောင်ရိုက်ကူးခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်တရုတ်ဆောင်လူမင်းကဆင်ယနာရှင်တော်လန်ရီလူလူလှုပ်ရှားမှုကြီးမှာတတက်ကြွကြွပါဝင်ခဲ့လို့မတရားဖန်ဆီးခံခဲ့ရပြီးမကြသေးပြီကမှလူငင်းချမ်းသာခွင့်နဲ့ထောင်ကားလွတ်လာတာလည်းဖြစ်ပါတယ်။တရုတ်ဆောင်လူမင်းကတော့ထောင်ကားထွက်လာပြီးချင်းဆက်ရဲအေးချမ်းရာအနေနဲ့ဖုန်ကြီးဝတ်နေတာဖြစ်ပါတယ်။ပြည်သက်ကြီးကတော့တရုတ်ဆောင်လူမင်းအနုပညာလုပ်တွေပြန်လုပ်တာကိုမြင်ချင်းပေမဲ့လေသာသနာ့ဘောင်ထဲကိုအေးချမ်းစွာဝင်ရောက်သွားတဲ့တရုတ်ဆောင်လူမင်းအတွက်တာဓုခေါ်ပေးကြပါအောင်လို့တောင်းဆိုပါရစေ။